အားလုံးပဲမင်္ဂလာပါဒီနေ့လေးလာကြည့်မယ့်အကြောင်းအရာကတော့တကယ်ကိုအမှန်ခံပါပဲထိုင်းနိုင်ငံအရှေ့မြောက်ပိုင်းကတဲကြောက်တောင်ကန်ပါးတွေပေါ်မှာတည်ရှိနေတဲ့ဖူဘရီယာဘတ်ဆိုတဲ့ရှေးဟောင်းတူရီဒနာနယ်မြေအကြောင်းကိုတင်ဆက်ပေးသွားမှာပါဒီနေရာဟာတမိုင်းကျောင်းတွေဒနာယာတွေနဲ့အနုပညာတွေအားလုံးတစုတစည်းတဲ့ရှိနေတဲ့နေရာတစ်ခုလို့ပြောရင်လည်းမမှားပါဘူးကဲဆက်လိုက်ကြအောင်ကဲဒီအကြောင်းအသေးစိတ်လေးလာကြည့်လိုက်ကြအောင်ဗျာဖူဘရာဘတ်ကိုရောက်သွားပြီဆိုတာနဲ့ပထမဆုံးချက်ချင်းသတိထားမိမှာကလုံးဝကိုတဘာဝလုံးဖြစ်တည်နေတဲ့ပတ်ဝန်းကျင်ကြီးပါပဲလွန်ခဲ့တဲ့နှစ်တန်းပေါင်းများစွာကလေးကတဘာဝတိုက်စားမှုတွေကြောင့်ဖြစ်ပေါ်လာတဲ့ထူးဆန်းတဲ့မိုးပွင့်မှုစံကြောက်တုံးကြီးတွေဟာဒီနေရာတစ်ဝိုက်မှာအပြည့်ရှိနေတာပါတကယ့်ကိုနားလည်နိုင်စွာနဲ့ကြော်လွန်နေတဲ့စွမ်းအားချို့ရဲ့ဝင်ရောက်စဖက်မှုဆိုတဲ့စကားစုလေးကဒီနေရာရဲ့ဖီးလီဆန်လာတဲ့ခန်းစားချက်ကိုအကောင်းဆုံးဖော်ညွှန်းထားပါတယ်။ဒါဆိုရင်စဉ်းစားစရာတစ်ခုရှိလာပါပြီ။ဒီလိုထူးဆန်းတဲ့ကြောက်တုံးတွေရှိတဲ့တောင်ကုန်းတစ်ခုတည်းဟာထမိုင်းမတဲ့မိခေကပန်းချီကားချက်ဒနာရီလာမင်းသမီးလေးရဲ့အချင်းထောင်ပြီးတော့မြင့်မြတ်တဲ့ဘောရပဒတာတိကအဆောင်အဖြစ်ပါဘယ်လိုလုပ်ပြီးတပြိုင်တည်းတိရှိနေနိုင်မလဲဆိုတော့ပါပဲ။ဖူပြားဘက်ကိုရောဝစ်ချက်တွေအထက်ထက်ပါဝင်နေတဲ့တက်တာကြီးတစ်ခုထိမြင်ကြည့်လိုက်ပါ။နှစ်ကြောင်ပေါင်းများစွာတရှောင်းယဉ်ကျေးမှုအတီးတီးကလူတွေဟာဒီကြောက်တောင်ကြီးတွေကိုသူတို့ရဲ့ယုံကြည်မှုတွေပုံရိပ်တွေနဲ့အတူဘယ်လိုမျိုးအထုံးပြပြီးပုံဖော်ခဲ့ကြလဲဆိုတာတကယ်ကိုစိတ်ဝင်စားကြပါအပိုင်းတဲ့ဥရှာတန်တကြီးနဲ့ပါစကြာဇဝင်းတန်တကြီးများဒီလျော့ဝတ်ဒေတာကြီးရဲ့ပထမဆုံးအလွှာကိုဖွင့်ကြည့်လိုက်ရင်ဒေတာခန်တွေရဲ့ဘာစရာဇဝင်းတန်တာရီတွေကိုအရင်ဆုံးတွေ့ရမှာပါဒီအချက်ပေါ်အကောင်းဆုံးတရုပ်ဖော်ပြတာနေတာကတော့ဥရှာဤမျောစင်းလို့ခေါ်တဲ့ဒီတဘာဝကြောက်တုံးကြီးပဲဖြစ်ပါတယ်ရှေးခေတ်လူတွေကဒီလောက်ကြီးမားထွားချိုင်းတဲ့ကြောက်တုံးကြီးပဲဘာလို့ရှိနေလဲဆိုတာကိုရှင်းပြဖို့အတွက်တန်တာရီတွေဖန်တီးခဲ့ကြတာပေါ့သူတို့ရဲ့အစိုးရဆိုရင်ဘီလူးဘီရင်ရဲ့အလွန်လားပါတဲ့သမီးတော်ဦးရှာကိုဒီကြောက်တုံးကောင်မှာအခန့်ငယ်လေးဖွိုက်စီပြီးအထီးကျန်စွာနေထိုင်စေခဲ့တယ်လို့ဆိုပါတယ်ဒီတန်တရာဒီလေးကတကယ်ကို romantic ဆန်ဒလိုအမတမလည်းဝမ်းနေစရာကောင်းပါတယ်မင်းသမီးလေးဦးရှာဟာတိုင်တိုင်တည်းချီတဲ့နားတော်မှာအထီးကျန်စွာနေထိုင်ရပါမယ်ကံကြမ္မာကိုအန်တို့ပြီးသူ့ရဲ့အချစ်စစ်ဖြစ်တဲ့ထောင်းမရွက်နဲ့တွေ့ဆုံခဲ့ပါတယ်ဒါမဲ့ပုံပြင်လေးရဲ့ထုံးစံတိုင်းသူတို့မိသားစုနေစုကြားမှာအကြီးကျယ်စစ်ပွဲနေဖြစ်ပွားခဲ့ပြီးနောက်ဆုံးမှာတော့ဝမ်းလဲချေကွဲဖို့အဆုံးသတ်ခဲ့ရပါတယ်ဒီချစ်သူနဲ့ဦးပြန်လဲဆုံတွေ့ပေမဲ့ပူဇွဲသောကာရီနဲ့ကွယ်လွန်သွားခဲ့ကြပြီးသူတို့နဲ့ဦးကိုဒီဖူးရာဘေးမှာပဲအတူမြုပ်နှံထားတယ်လို့ယုံကြည်ခဲ့ကြပါတယ်ပုံပြင်ပြောသူတွေကဒီတန်တရားတွေကိုနေရာရဲ့မြေမျက်နှာဖြင့်အနေထားနဲ့ကွက်တိဆက်ဆက်ပြီးဖန်တီးခဲ့ကြတာတကယ်ကိုအမခံပါပဲကဲဒီနေရာမှာတော့တကယ်ကိုစိတ်ဝင်စားစရာကောင်းတဲ့ချိုးကွက်တစ်ခုရှိလာပါပြီတနင်္လာနေ့လက်တွေ့ရှေးအောင်သူတဲ့တနာထောက်ထားတဲ့ချားကကွာခြားချက်ကိုလစ်လာကြည့်ကြရအောင်ပါတနာရီထဲမှာမင်းသမီးရဲ့အချင်းထောင်ပြီးတော့ချစ်သူနှုတ်ရဲ့တင်ချိုင်းကူလို့ပြောကြတဲ့နေရာတွေဟာတကယ်လက်တွေ့ရှေးအောင်သူတဲ့တနာရှိထောင်နေကြည့်လိုက်ရင်တော့ရှေးခဲဗုဒ္ဓဘာသာရဲ့ဟန်တော်တွေတရားအထုတ်ရာကြောင်းသင်ခန်းနေတဲ့မြင့်မြတ်တဲ့နတ်ကွင်းတွေဖြစ်နေတာကိုအန်သောဘွဲတွေ့ရှိရပါတယ်ဒီအချက်ကိုတက်သေးပြနေတဲ့ငင်းမရနိုင်တဲ့ရှေးဟောင်းသူတဲ့တနာအထောက်ထားတယ်လည်းရှိနေပါတယ်ကြောက်တုံးအချောက်အုပ်ရဲ့ဘေးပလက်ကိုတေချာကြည့်လိုက်ရင်စိုက်ထူထားတဲ့ဒေါင်းလိုက်ကြောက်တိုင်လေးတွေကိုတွေ့ရပါလိမ့်မယ်။ဒါတွေဟာဒွါရာဝတီခေတ်လက်ရာတွေဖြစ်ပြီးဒီနေရာတွေကိုမြင့်မြတ်တဲ့ဗုဒ္ဓဘာသာသာသနိကအဆောက်အုံတွေအဖြစ်အသုံးပြုခဲ့တယ်ဆိုတာကိုအခိုင်အမာသက်သေပြနေရပဲဖြစ်ပါတယ်။အပိုင်းနှစ်ဗုဒ္ဓဘာသာတိတ်နိမိတ်တန့်စင်သောနေမီအခုဆိုရင်ဒီနေရာကိုမြင့်မြတ်တဲ့ဗုဒ္ဓဘာသာနေမီတစ်ခုအဖြစ်သတ်မှတ်ပေးတဲ့ဒီချပေးသူကလက်ရာတွေအကြောင်းကိုလှည့်လာကြည့်ကြရအောင်။စောစောကပြောခဲ့တဲ့ကြောက်တိုင်လေးတွေကိုပိုင်စီမာလို့ခေါ်ပါတယ်။ပိုင်စီမာဆိုတာပါလဲဆိုတော့ဗုဒ္ဓဘာသာတန်ဃာတော်တွေဥပုပ်ဖြူရာတင်နေမြေဒါမှမဟုတ်တန့်စင်တဲ့နေမြေကိုသတ်မှတ်ပေးတဲ့နယ်နိမိတ်ကြောက်တိုင်လေးတွေဖြစ်ပါတယ်။ရိုးရိုးလေးရှင်းပြရင်ဒီကြောက်တိုင်တွေဟာဒေတာတွဲမှာယုံကြည်ကိုခဲ့ကြတဲ့နတ်တွေရဲ့လွှမ်းမိုးမှုကနေကင်းလွတ်တဲ့လုံခြုံတန့်စင်တဲ့တီးတန့်နေမြေတစ်ခုကိုဖန်တီးပေးလိုက်တာပဲဖြစ်ပါတယ်။ဒါဒီနေရာမှာအရေးကြီးဆုံးအချက်ကဘာလဲဆိုတော့ဒွါရာဝတီယဉ်ကျေးမှုချက်ကလူတွေဟာဒီကြောက်တိုင်တွေကိုအသုံးပြုပြီးဗုဒ္ဓဘာသာအစဉ်အလာတွေနဲ့ရှေးဟောင်းရှေးတောင်အာရှရဲ့နတ်ကိုးကွယ်မှုယုံကြည်ချက်တွေကိုဘယ်လိုလိုက်လျော့ညီထွေဖြစ်အောင်တဟာဇာတဖြစ်အောင်ပေါင်းစပ်ခဲ့လဲဆိုတာပါပဲဖူးပရာဘာမှာတွေ့ရတဲ့အရက်မြင့်မြတ်ကြောက်ဖျားတွေကြောက်တိုင်တွေဟာဘာသာရေးယုံကြည်မှုနှစ်ခုကြားကအကောင်းဆုံးပေါင်းကူတန်တာတစ်ခုလိုဖြစ်နေတာတကယ့်ကိုမော်ဆန်လုံးပါတယ်အပိုင်း၃ရှေးခေတ်အနုပညာနဲ့မော်တမိုင်းမတင်မီခေတ်လက်ရာကဲအခုကျွန်တော်တို့အချိန်ကာလကိုနောက်ကိုနည်းနည်းထပ်ဆုပ်ကြည့်ကြမယ်ဗျာဗုဒ္ဓဘာသာနဲ့တန်တာရီဆိုတဲ့အလွှာတွေကိုအသာလေးခွာချလိုက်မယ်ဆိုရင်ဒီနေရာမှာပထမဆုံးအခြေချနေထိုင်ခဲ့ကြတဲ့တမိုင်းမတင်မီခေတ်လူသားတွေရဲ့ခြေရလက်ရာတွေကိုမြင်တွေ့ရမှာပါဖူဘီယာဘတ်ဆိုတဲ့ဒီကြောက်တောင်ကြီးတစ်ခုတည်းမှာပဲလွန်ခဲ့တဲ့နှစ်တန်းပေါင်းများစွာတဘာဝတိုက်စားမှုတွေနဲ့စပြီးတမိုင်းမတင်မီခေတ်ဒွါရဝတီခေတ်အန်ကောယဉ်ကျေးမှုခေတ်ကနေ16ရာစုအထိ
ခေတ်ဆက်ဆက်လူသားတွေဘယ်လောက်တောင်ကြီးမားကျယ်ပြန့်စွာအပြုတုံခဲ့ကြတယ်လဲဆိုတာကိုဒီအချိန်ကာလအစင်လိုက်ပြသထားတဲ့ဇာတ်မှာအထင်သာမြင်တွေ့နိုင်ပါတယ်ဒီနေရာမှာသမိုင်းမတင်မီခေတ်ကလေးကတေရဆောင်ပုံတွေရေစီးချောင်းကိုကိုစားပြုတဲ့ဇဇမင်းတွေကိုကြောင်းနိုင်ရန်တွေပေါ်မှာရေဆွဲခဲ့ကြပါတယ်သူတို့တွေရဲ့အဆိုအရဆိုရင်ဒီပန်းချီကချက်တွေဟာဒီကြောက်တုံးကြီးတွေကိုပိုးတားပါတာမေဟောင်းလာခင်အချိန်အကြာကြီးကတွေကဒေသခံတွေရဲ့ကောင်းကျိုးချမ်းသာကအကာအကွယ်ပြီးတဲ့မောပညာဆိုင်ရာယုံကြည်မှုတွေနဲ့ရေဆွဲခဲ့ကြတာဖြစ်နိုင်တယ်လို့ဆိုပါတယ်တကယ်ကိုသမိုင်းမတင်မီခေတ်ရဲ့ပန်းချီကချက်ကြီးတစ်ခုပါပဲအပိုင်းလေးဘုဒ္ဓ၏ခြေတော်ရာများယုံကြည်မှုအသေးနာအခုအချိန်ကာလကို16ရာစုနဲ့18ရာစုလောက်ကိုအမြန်ခွန်ကူးပြီးပူပါရပတ်ထင်နောက်ဆုံးလွတ်ဝက်ချက်အလွာတစ်ခုကိုဆက်လက်လာကြည့်အောင်ဒီအချိန်မှာဖူပါရပတ်ကအကြီးဆုံးလူစုဝေးရနေရာရဲ့တဘာဝ6တော်မီမျက်နှာပြင်နေထားကိုကြည့်လိုက်ရင်ယုံကြည်မှုအတစ်တစ်ခုပေါ်ထွန်းလာတာကိုတွေ့ရပါမယ်အဲ့ဒါတော့ဗုဒ္ဓမြတ်စွာဘုရားအရှိတောင်အာရှဒေသကိုကိုယ်တိုင်ကြွားရောက်ခဲ့ပြီးတောင်တန်းတွေမြစ်တရနီမှာခြေတော်ရာတွေချထားခဲ့တဲ့ဆိုတဲ့အင်မတန်အားကောင်းတဲ့ယုံကြည်မှုပဲဖြစ်ပါတယ်ရှေးခေတ်ကလူတွေဟာတောင်းဒီရေတွေကိုစောင့်ကြပ်တဲ့နတ်တွေကိုအရန်ကြောက်ရွံခဲ့ကြပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့တဘာဝအတိုင်းချွင်ခွက်နေတဲ့ကြောက်တုံးတွေကိုမင်္ဂလာရှိတဲ့အမတာတွေလူချေဘဝပုံစံတွေအဖြစ်ပြန်လည်ထွန်းထူပြီးဗုဒ္ဓရဲ့ခြေတော်ရာတွေအဖြစ်သတ်မှတ်ခဲ့ကြပါတယ်။ဥပမာဖရယာဘလန်တောင်လိုနေရာမျိုးပေါ့။ဒါဟာဘာကိုဆိုလိုတယ်လဲဆိုတော့ဗုဒ္ဓဘာသာကရှေးဟောင်းနတ်ကိုယ်ကွယ်မှုတွေပေါ်လွှမ်းမိုးအနိုင်ယူတာကိုသင်္ကေတပြန်နေတာပါမယ်။အဲ့ဒီခြေတော်ရာတွေကိုမိုးရန်လေးရန်ကနေကောက်ကွက်ဖို့အမောအကားတွေတိဆောက်ခဲ့တဲ့အမောအကားကြီးတွေကိုလည်းဒီနေ့အထိတွေ့မြင်နိုင်ပါသေးတယ်အပိုင်းကအနိုင်ကလူဝှက်ချက်ယနေ့ခေတ်ဖူဖောပတ်ဒီနေရာလေးရဲ့တမိုင်းကြောင်းတွေအာလုံးကိုခြုံငုံသုံးသက်ကြည့်ပြီးယနေ့ခေတ်အခြေအနေကိုပြန်လာကြည့်ကြအောင်ပါနှစ်တန်းပေါင်းများစွာတက်တန်းရှိတဲ့တဘာဝအလားရတွေနဲ့လူသားတို့ရဲ့တမိုင်းကြောင်းတွေဟာဒီတောင်ကုန်လေးတစ်ခုထဲမှာဘလို့စုစည်းနေလဲဆိုတာအန်တော်စကောင်းလောက်အောင်တွေ့ရပါလိမ့်မယ်ဖူးပရာဘဲရဲ့အစစ်မှန်ဆုံးမော်ဆာမှုကတော့တမိုင်းမတင်မီခေတ်ကပန်းချီကားချတ်ဒန်ဒါရီလာနေရာတစ်ခုနဲ့မြင့်မြတ်တဲ့ဗုဒ္ဓဘာသာတာသနိခအဆောက်အုံစတဲ့အရာအလုံးဟာတပြိုင်နက်တည်းအသက်ဝင်ဖြစ်တည်နေတာပါပဲယနေ့ခေတ်မှာတော့အမျိုးသားတမိုင်းဝင်ပန်းချံအဖြစ်သတ်မှတ်ထားပြီးလူများလာရောက်လစ်လာဖျားဖူးနိုင်တဲ့နေရာတစ်ခုဖြစ်နေပါပဲအစင်တလာယုံကြည်မှုတွေအရာဆိုရင်နောင်ပွင့်တော်မူမဲ့အရိမေတ္တရာဖျားရှင်ဟာတစ်ချိန်ချိန်မှာဒီမြင့်မြတ်တဲ့နေရာကိုကြွားရောက်လာအောင်မယ်လို့ဆိုကြတယ်ဒါဆိုရင်ခေတ်အဆက်ဆက်ပြောင်းလဲတိုးတက်လာတဲ့ဒီလောကစမ်းကြဲတဲ့နေရာလေးကိုအနာဂတ်မှာဘယ်သူတွေကဆက်ပြီးကိုးကွယ်ကြမလဲဘလို့ပုံစံမျိုးနဲ့ဆက်လက်အသုံးပြုကြအောင်လဲဆိုတာဟာဆက်လက်ဆုံးကြည့်ရမယ်စိတ်ကူးယဉ်ကြည်စရာမိခွန်းတစ်ခုပဲဖြစ်ပါတယ်ကဲဒီနေ့ရှင်းလင်းတင်ပြချက်ကိုအဆုံးထိလိုက်ပါလေ့လာပြီးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်